အားလုံးပဲမင်္ဂလာပါ audio books မြန်မာ2020 channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ခုတစ်ကောက်ဖတ်ပြပြီးမှကတော့ဇာမောင်ဝစုချင်းရေးထားတာလေကနောင်မင်းသားစာအုပ်မှာအခန်းလေးဘုံရှိရောက်ကဘုံမဲပြောက်ကိုဖတ်ပြပြီးမှဖြစ်ပါတယ်မြန်မာတက်ကရက်1214ခုနှစ်ဗျာဒိုလာဇန်၈ရက်စောင်းရာသီမြူနင်းတွေဝေတည်နေသောတောက်ကြာနေညရန်၁၇ရက်9ရက်ခန့်ဓမ္မရပူရာရွှေမြို့တော်လုံးအမောင်ကြီးများဖုံးအုပ်နေချိန်ဝဲမင်းတုံမင်းသားနှင့်ကနောင်မင်းသားဦးဆောင်သောလူပေါင်း200ကျော်ခန့်သည်ရွှေမြို့တော်၏အရှိမြောက်ဘက်လေးကျွန်းတကားစီသို့ထွက်ခွာလာကြသည်ထိုလူအုပ်တွင်ထွားချိုင်းတံပါသောယောက်ျားကြီးများလည်းပါ၏တကြီးရွယ်ဦးများလည်းပါ၏အရွယ်မရောက်သေးသည့်ကလေးငယ်များနှင့်မိမအရွယ်အစားစားအများအပြားလည်းပါကြသည်တလုံးလုံးနှင့်ခတ်တုတ်တုတ်ချီတက်လာကြသောလူအုပ်ကြီးကိုလေးကျွန်းတကယ်မူတကယ်ဘို့တို့မြင်တွေ့ကြသောအခါထိုလူအုပ်အားမယုံသင်္ကစိတ်များတန်တရားစိတ်များဝင်ရောက်လာကြပေသည်ခေတ်ကာလလျောက်ယခုအချိန်အမရပူရရွှေမြို့တော်ကြီးတွင်တကျွန်းသားတို့နှင့်စစ်ပွဲဆင်နွှဲနေရခြင်းအတွက်စစ်လဲပန်းစီးပွားရေးလက်ကျက်တဲနေသည့်ဖြင့်တော်မီလောင်ရာတောကြောင်လက်ကမောင်းခန့်နေခြင်းဖြစ်ပေသည်တကယ်မူငဘိုးကောင်ကဟေးရွှေမြို့တော်တကားတို့ရှင်းရှင်းတုတ်တုတ်တလုတ်လုတ်တယောက်ယောက်ချင်းကလာကြသည်မှာဘယ်သူတွေလဲ။ဘာကြောင့်ချိန်မတော်မှာတစုတဝေးတည်းလာကြတာလဲ။တကယ်မူအမေကိုတစ်ဖက်မှပြန်လဲဖြေဆိုခြင်းမပြုဘဲသူတို့အလိုရှိအတိုင်းအော်ဟစ်၍တစုံတယောက်ကပြောကြလိုက်သည်။ဟဲ့ငဘိုးကောင်မြို့တကားအမြန်ဖွင့်ပေးစမ်းပါငဘိုးကောင်တို့များထွက်ကြမယ်။တင်းတို့ဘယ်သူတွေလဲ။မြို့တကားကိုအချိန်ကမဟုတ်ဘဲဖွင့်စီလို့ရင်မြို့ဝန်မင်းစီကမိန့်တော်ပွားရမယ်ဆိုတာမသိကြဘူးလား။မြူတကားမြန်ဖွင့်စံမင်းတို့မင်းနဲ့ကနောင်မင်းသားအရှင်တပါးတို့ပါလာတော်မူတယ်မြူတကားကိုခုဖွင့်တပတ်မှပြန်လှန်ပေါ်လိုက်တဲ့ကြားရတော့တကားကိုလှုပ်သူကပုတ်ကောင်းဤစိတ်တွင်အနှဲငယ်တုန်လှုပ်သွားမိလေသည်ဓာတ်ထက်သောကနောင်မင်းသားတို့အားတကားဖွင့်မပေးပြန်ပါကလည်းအမျက်တော်ရှာမိကိုဆိုရသည်တပတ်ကလည်းနေပြည်တော်မြူရိုးတကားကိုညက်နေလေးဘူကျော်18နှစ်မြူရကပိတ်ပြီးချိန်မှစ၍ဖက်လိုသူဝင်လိုသူအားလုံးနေပြည်တော်မြို့ဝန်မင်းထံမှအထူးမိတ်လွာပါရှိရမည်။သို့မှသာတကယ်ပေါ်သည်ဝင်ခွင့်ထွက်ခွင့်ပြုရမည်ဟုပကံမင်းအမိတ်နှင့်ရွှေလွှတ်တော်မှတင်းတင်းကြပ်ကြပ်သတ်မှတ်ထားရှိခဲ့သည်။တကယ်ပေါ်မှာကြားထဲမှမြည်တို့ပြုတ်မှုဆောင်ရွက်ရမည်ကိုမသိတတ်အောင်ဖြစ်သွားသည်။တစ်ဖက်မှအမိတ်တော်ကိုရိုသေလိုက်နိုင်ရမည်ဖြစ်သလိုကနောင်မင်းသား၏ပြင်းထန်သောအာဏာနှင့်ခိုင်းစီတော်မူချက်ကိုလည်းမပင်လန့်ဝင်ကြီးကနောင်မင်းသား၏ဓာတ်ကိုကြောင်းရွံ့သောစိတ်ဖြင့်တကားကိုဖွင့်လှစ်ပေးမိဆိုပြန်ပါကလည်းအမိန်တော်ကိုဖောက်ဖျက်သူဖြစ်မိမိအားရာဇဝတ်တင့်စေမိမှာမဟုတ်ချဖြစ်သည်ထို့ကြောင့်လူအုပ်တွင်မှကနောင်မင်းသားရှိမိနေရာကိုမှန်းလျက်နေပြည်တော်ကအခုလိုအခါမဟုတ်အချိန်ခါမဲ့သည့်အချိန်တွင်ခွာတော်မူရန်မသင့်လျော်တော်လူသေးကြောင့်မှာမြို့တကားကိုအမိန်တော်ကြီးမပါဘဲဖွင့်မေးတော်မူရန်လဲကျွန်တော်မျိုးများတို့မှာအပြစ်ကြီးနေတော်မူလာပါသည်ကိုတော်လေးဖေဟာထွက်ခါလာတော်မူရာခီးအတွက်ဟန်တာလျှောက်ထားနေသောတကယ်မှုအတန်ကြားရသောကနောင်မင်းသားသည်ဒေါသများဟုန်ဟုန်ထလျက်ပြန်လဲငေါက်လိုက်သည်တဲဒီဘိုင်းနာမသာစကကြောရှိလို့ဒင်းကများဟောပြောနေသည်တဲ့အတနာဖတ်မနေကြနဲ့ခေါင်းမာ၍စိတ်ထားခိုင်သောကနောင်မင်းသားအားဖြောင်းပြနေသောငဘိုးခေါင်ခဏခမရမှာကနောင်မင်းသားကခက်မြန်မြန်ခက်ဆက်ဆက်ပြန်ချပြောဆိုလိုက်၍စကားဆုံးသည်ဆိုလျင်ပင်သခင်စိတ်မြန်သလောက်နီးနီးထက်တူထက်မြလိုက်၍လက်မြန်ကြသောကနောင်မင်းသား၏ငဲကြုံများလက်ချက်ဖြင့်ငဘိုးခေါင်မှာနောက်တစ်ချိန်လှရန်ကိုကြည့်မြင်နိုင်စွမ်းမရှိကြတော့ကြည့်ငဲကြုံငရွှေသားငရွှေဘောတို့ဓားသွားအောက်တွင်ခေါင်းတခြားကိုယ်တခြားတုံးပြီးတစ်ပြီးလောက်နီးပါးဖြစ်၍အသက်ပြောက်သွားရရှာသည်ငဘိုးခေါင်အားခုတ်တန်ထစ်တန်ဟစ်အော်ဂျိမ်မောင်းတန်များညီးတန်များကြားလိုက်ရသောမင်းတို့မင်းသားကြည့်သည်ညီတော်ကနောင်မင်းသားအားဘာတန်တွေများလဲညီပုရဲ့ဟုတ်လှမ်း၍အမေတော်ရှိသည်၌ကနောင်မင်းသားကမှန်လားပါထွက်တော်မူရာလမ်းကြီးမှာလူတွေကိုလက်ဝဲဘက်ကမင်းတို့မူသည့်အတွက်လူတွေလက်ဝဲစစ်ပွဲအောင်မြင်လို့ဟိတ်ထွက်နမိတ်ကောင်းဆက်ကြောင်းသာဖြစ်ပါသည်ခရားဟုရှောက်ထားလိုက်သည်တကယ်ဘူးငဖိုးခေါင်ကြာဆုံးသွားသည်ကိုမြင်ကြတွေ့လိုက်ကြတော့တကယ်ဆောင်မှုထမ်းတို့လည်း
တုံ့လောက်ချင်းဖြစ်ကြ၍တားမြစ်ဝင်သူမရှိကြတော့ချေ။ကနောင်မင်းသား၏လူများသည်ဖွေးဖွေးမြမြဓားသောများကိုရေးပြ၍တကားအမှုတန်းတို့ကိုဝိုင်းသူဝိုင်းမြို့တကားမင်းတို့ကိုဆွဲသူဆွဲတကားကိုတုံးဖွင့်သူဖွင့်၍မြို့တကားလမ်းရှင်းပေးလိုက်ကြသည်။နောက်ပါလူ300နီးပါးများရှိသောမင်းတို့မင်းသားနှင့်ကနောင်မင်းသားတို့ဦးဆောင်သောလူအုပ်သည်မြို့တကားပြင်ထွက်မိကြ၍ကျုံထိတ်သူဆက်ရောက်ကြသည်။ညူယိုးပြင်ရောက်ရှိကြသည်ဆိုလျင်မင်းတို့မင်းသားသည်စနစ်တကျရှေ့နောက်ဝဲရာတို့မှကြီးတော်မျိုးကျွန်းတော်မျိုးအကြီးတော်အကြီးစည်အကြီးအုပ်တို့ကိုအစုခွဲ၍တိုက်လူများကိုစီကျက်စေသည်။ကိုကဲအုတ်ထိန်မှုပြူပြီးကမှမြို့မြောက်မျက်နှာရှိမာမျက်မှုနှင့်ဘုရားကြီးစီတို့ဦးတည်ထွက်ခွာတော်မူသည်။ညူယိုးမှအထွန်းတာတထောင်ဝေးလောက်အရောက်မြောက်ပြင်ထောင်မှုငရွှေရဲနဲ့နေပြည်တော်အနီးကင်းပုံးများကတနက်ဖြစ်ပေါက်ဓာစီကြလေသည်မင်းသားတို့ချီတက်ဦးမှတိုက်လူများကိုစီးကျက်သည့်ငရံဝေးကိုတိုင်းကင်းမှတနက်လက်နက်ခဲရန်မိကြောင်များကိုတင်ယူပြီးဆက်လက်ချီတက်ကြသည်မဟာမြတ်မုနိဘုရားကြီးတို့ရောက်ရှိသောကာလမင်းတို့မင်းသားသည်တက်အနေအဆောင်ကိုခိုင်လုံအောင်စီမံ၍ဘုရားကြီးကိုဝင်းရောက်ကူးမြော်ခြင်းဆုတောင်းခြင်းအဋိဌံပြုခြင်းများကိုပြုလုပ်သည်ဖျားကျွန်တော်မျိုးသည်မချွတ်ဧကံမင်းဖြစ်ရသည်မှန်သောသာသနာတော်ကိုကြီးမြောက်တော်မူပါမည်။သာသနာဆောင်နတ်ကောင်းနတ်မြတ်များနည်းတကားတရားပြမတမာဒီဝတို့မဆဆောင်းလျှောက်ကြသည်ဖြစ်စေသော။ဖျားတွင်ဒိဋ္ဌံပြုတစ္ဆာဆိုပြီးလင်ပြီးခြင်းရွှေတချောင်းမြောင်ယိုတိုင်းမြောက်ဘက်သို့ဦးတည်ချီတက်၍ရွာဟိုင်းစည်းအရောက်တွင်လူတဦးကမြင်းပေါင်းဝတ်တစ်စည်းကိုပေးဆက်လာသည်။ထို့ပေးဆက်လာသောပေါင်းဝတ်မြင်းကိုကနောင်မင်းသားကနောင်တော်မင်းတို့မင်းသားဘုံတော်ကြောင့်ဆက်တာတော်မူလာသောမြင့်ကိုစီးတော်မူရန်နောင်တော်အားတိုက်တွန်းတော်မူသည်။နောင်တော်အားတိုက်တွန်းတော်မူသောကြောင့်ရွှေဆက်တော်ဖွားတင်၍ထွက်တော်မူလေသည်။ကကြီးလန်းတွင်မြေသူမိဖုရားအကြီးစည်ဟောင်းသမင်းနှင့်တိုက်လူငါငတိုင်းနှင့်အပေါင်းပါ၃ရွှေခဲကြီးဘိုးမောင်နှင့်ငဝိုင်းပါမြင်းငါကြီးတနက်73လက်တိုက်လူ20ကျော်တို့တစ္ဆာတော်ခံလျက်ဝင်ရောက်ထံရွက်ကြသည်နေထန်းတပြားအရောက်တွင်မင်းသားများနှင့်ပုံစားသူတို့အဖွဲ့သည်မရေယာမြို့နှင့်နှစ်တိုင်ခရီးခန့်ချင်းကပ်မိကြတော်သည်ကြောက်တရားရွာမှစီချိုး၍ငမတ်ကြီးဆောင်မြော်နေသည်မင်းသားများနေပြည်တော်မှထွက်ခွာရန်ဆုံးဖြတ်ပြေးသည့်နှင့်တပြိုင်တည်းကနောင်မင်းသားသည်မရေယာမြို့မှငမတ်ကြီးအားမြင်းလျင်ဖြင့်ဆေးလွတ်သိမ်းသွင်းရန်ခိုင်းစီတော်မူခဲ့ရာကိစ္စပြေးပြေးသည့်ဖြစ်၍ငမတ်ကြီးနှင့်ဆွေသားမျိုးသားလူ30ကျော်တို့ကမြူရကားမှစောင့်ကြိုဖွင့်ပြတော်မူမည်အကြောင်းရွှေနာတော်လျှောက်တင်၍ခီးတထောက်ပင်ရန်နာတော်မူခြင်းမပြုဝဲမတရားအရောက်ချီတော်မူ၍ရုံးတော်သို့တက်ရောက်ဆန်တော်မူကြသည်မတရားမျိုးတိုက်ပွဲမင်းတို့မင်းသားကနောင်မင်းသားနှင့်တားမရကြေကျွန်တို့သည်လေးကျွန်းတကယ်ဘူးငဖိုးကောင်ကိုတက်ဖြတ်ပြီးနေပြည်တော်မှထွက်ခွာသွားကြပြီးနောက်များမကြမီတွင်တကဆောင်မစောထုမှပုံနဝင်းမောင်ကလားထံသွားရောက်တည်င်းပေးပို့သည်ပုံနဝင်မောင်ကလာလဲပကံမင်းတရားကြီးဆက်ပြော်ရအဆောင်တော်တွင်သို့ဝင်ရောက်ပြီးအပြစ်တနစ်ဆုံးကိုတန်တော်ဦးတင်သည်မောင်ကလာလျှောက်တင်ချက်ကိုကြားသိရခြင်းပကံမင်းသည်ချက်ချင်းပင်ညီတော်မင်းတို့မင်းသားပုံခံချားနာရာတွင်ပါမပါသိရှိနိုင်ရန်စူးစမ်းသည်မင်းတို့မင်း၏မင်္ဂလာအိမ်တော်သို့ဘဲတိုက်တန်တော်စင်ငအောင်ထုံးကိုဆေးလွတ်ပြီးကြည့်ရှုစေသည်ဘဲတိုက်တန်တော်စင်ငအောင်ထုံးထံမှမင်းတို့မင်းသားကိုယ်တိုင်လိုက်ပါသွားရုံမျှမကဘဲအိမ်တော်တွင်ရှိအမှုရန်အရာရန်အားလုံးနှင့်တာမယာကျေးကျုံများပါတယောက်မကျန်တိုက်ပါသွားကြောင်းကိုတန်တော်ဦးတင်သည်ပကံမင်းတရားသည်ပြဲတိုက်တန်တော်စင်ငေါန်ထွန်းတင်လျှောက်ချက်ကြားသိရသည့်အခါလာကာလကညအခါပင်ဖြစ်တော်လဲတောင်တဝဲဘူမဟာမင်းလာမင်းကောင်ကျော်ထင်းပုံနဝင်းအောင်ပင်လဲလက်မိုင်းဝင်မင်းကြီးမဟာမင်းကျော်တစောင်းတို့အားနောက်ပါတိုက်လူ900နှင့်အတူမင်းတို့မင်းသားနှင့်ကနောင်မင်းသားတို့အားဖမ်းဆီးဆောင်ခြင်းပေးရမည်ဟုထိုညဆန်နှစ်ချက်မတိမီအချိန်တွင်တာဝန်ပေးစီလွတ်တော်မူသည်နနက်လင်းလင်းလင်းချင်းလွှတ်ယုံတော်ကလည်းသူရဲ့အုပ်မတရားဝန်မဟာမင်းလမင်းကောင်ကြော်ထင်ကိုလည်းဆင်ဆူသည်မတရားမျိုးလမ်းဝန်းစုကြည်ရွာတိုက်နယ်ဒိုင်းနယ်များသို့ပုံကန်ချာနာသူများဖြတ်တန်းသွားကြမည်သို့ဖြစ်၍ပုံကန်ချာနာသူညီတော်မင်းတို့မင်းသားကနောင်မင်းသားနှင့်နောက်လိုက်နောက်ပါများကိုတိုက်ခိုက်ချေမှုန်းရန်အမိန်ပေးလေသည်မြန်မာတက္ကရ1214ခုနှစ်ပြာဒူလာဇန်9ရက်နေ့လွှတ်ယုံလွှတ်တော်မိန့်ကိုဘူးထိတ်ပန်းစင်လျက်မတရားမျိုးဝင်လေလူသူလက်နက်သိမ်းယုံစီးချက်ကမတရားမျိုးတို့
အတူဆုံးလမ်းကြောင်းမှာအမြန်ဆုံးရောက်ရှိရန်အပြင်ချီတက်သည်နေပြီးတော့အမရပူရမြို့မှာလက်ရဝင်မှုသရိုးမင်းကြီးမဟာမင်းကောင်ရာဇာသူအားစစ်သည်ရောတထောင်ပေးအပ်၍အစောကချီနှင့်ပြီးတော့တောင်တဝဲဘူမောင်တုတ်ဥနဝန်လမိုင်းဝင်မောင်ကလာတို့တပ်များကိုပါပေါင်းယူအုပ်ချုပ်စီ၍ဘုံကန်ချာနာသူများနောက်သို့ထက်ကြမကွာအပြင်လိုက်ရန်စီလိုပြန်သည်သူရဲအုပ်မတရားမြို့ဝင်လဲအမိန်တော်ကြောင့်မနေတာတော့ပဲမြို့တကားအရောက်ချီတက်သည်တပ်ဦးအဖြစ်ဆက်ရောက်လာတော့နေပြည်တော်မှတပ်များကိုမင်းတို့မင်းသားနဲ့ကနောင်မင်းသား၏ကြီးတော်မျိုးကျွန်းတော်မျိုးများကထွက်၍တိုက်ခိုက်သည်အကိုကဲကောင်းသောကနောင်မင်းသားလက်အောက်ရှိတပ်များအတိုက်ကိုမတရားမြို့ဝင်မခံနိုင်၍တပ်ပြတ်ထွက်ပြေးရကမြို့ပြင်ဘက်ဘုံကြီးကျောင်းတိုက်တတိုက်တွင်တပ်ပြတ်ချရက်ကပြန်လည်စူးစီးနေရလေသည်မွေတငါရွာတိုက်ပွဲတပ်ဦးတိုက်ပွဲကိုအောင်ပွဲဆင်နွှဲနိုင်သောကနောင်မင်းသားသည်နောက်ထပ်မြို့တော်မှတပ်ပေါင်းစုကြီးများလိုက်လံနှိမ်နှင်းကြမည်ကိုတင်ကြွတွက်ချက်မိ၍ခိတ္တနားနေတော်မူသောနောင်တော်မင်းတို့မင်းသားအားတက်ဆုပ်နေရရွှေပြောင်းရန်တင်လျှောက်သည်နောက်လိုက်နောက်ပါတိုက်လူများကိုစနစ်တကျစုစည်း၍မတရားမြုပ်ကိုစွန့်ခွာတော်မူကြသည်ပကံမင်းသည်တပုံများကိုနှိမ်နှင်းရန်အတွက်အရာဝတီမြေကျောင်းမှနေ၍တောင်ဝင်ကြီးမဟာမင်းကျော်မင်းထင်တကောင်းမျိုးသားမဟာမင်းလာတဆောင်မအူမျိုးသားမဟာမင်းထင်မင်းကောင်တို့ကိုတိုက်လူ900စီအုပ်ချုပ်စေ၍မိသမောဖြင့်စေလွတ်ပြီးမြေကျောင်းတိုင်းဆန်တက်စေသည်သူတက်များအားမင်းကွန်ကင်အထက်ဘက်ရှိအုံသစင်ရွာရောက်ရှိသောအခါမှအုတ်နှင်းပုတ်ကြီးရွာလမ်းတိုင်းကြီးချောင်းချီပြီးလိုက်လံတိုက်ခိုက်စေသည်ကနောင်မင်းသားသည်ငရံဝေးနှင့်ငဘိုးလိုင်တို့အားနောက်ပါလူသူအလုံးကိုဥမကွဲတိုက်မပြတ်စေဘဲချောင်းမကြီးမြောင်းဘက်သို့အမြန်ဆုံးကူးပို့ရန်တာဝန်ပေးအပ်သည်မင်းသားများယခုတက်ချရက်သောနေရာသည်မတရားမြုပ်မြောက်ဖက်ခရီးနှစ်တိုင်းကျော်ကွာဝေးသောမွေတငါရွာတွင်ဖြစ်သည်မွေတငါရွာသည်ချောင်းမကြီးတောင်ဘက်ကမ်းတွင်ရှိ၍လူနေအိမ်ကြီးအတော်များသည်ငဘိုးလိုင်း၏အစည်းစင်တိုင်းချောင်းမကြီးမြောက်ဘက်ကမ်းသို့တိုက်လူများကချင်းချင်းဖြစ်ကူကြသည်ကနောင်မင်းသားနှင့်ငဘိုးလိုင်းတို့နောက်ဆုံးအဖွဲ့မြောက်ဘက်ကမ်းသို့တက်မိပြီးမကြမီပင်နေပြည်တော်မြထောင်တက်ကြီးခြိတာကြောင့်တရင်ရရှိလေသည်တက်ဦးတွင်တောင်တဝဲဘူမင်းတက်လေတွင်ပုံနဝင်မောင်ကလာတက်နှောင်းတွင်မတရားဝန်မောင်ရွှေကျူးတို့ကိုကဲခြိတက်လာကြသည်ငရန်ဝေးသည်ကနောင်မင်းသား၏အမိန်တိုင်းတက်မသားများကိုအမြန်ဆုံးဆူယုံ၍မြောက်ဘက်ကမ်းထိပ်တွင်တက်စိတ်နှစ်စိတ်ကိုအကြက်နှစ်ယောက်ဖြင့်အဆောင်နေထားခဲ့၍ကြံတိုက်လူများကိုတောင်ဘက်ကမ်းသို့ခြိတက်စေသည်ငရှိမောင်ကြီးကိုလက်ဝဲမှနေစေ၍ငရံဝေးကိုယ်တိုင်ကလက်ရာတောင်ဘက်မှနေသည်ကနောင်မင်းသားကအလဲတက်မတွင်နေပြီးဒိစာတိပကောဂလုံးတောင်ကဲ့သို့စစ်ထိုးခြင်းပြုလုပ်ရန်စောလင်စွာစီမံသည်ကနောင်မင်းသားတို့တက်များတငါရွာအရှိတောင်ယွန်းယွန်းတခေါ်တာတာလောက်ဝေးသည့်တရက်ပိန်းနေငှက်ပြောမာလကအသီးပင်များထူပြောလာသည့်ဥယင်အတွင်ထိုးစစ်စင်ရန်အပူပြစ်လုပ်ပြီးမကြမီပင်ခြိတက်လာသောနေပြည်တော်မှတအုပ်ကိုနှမ်း၍မြင်တွေ့ကြသည်ကနောင်မင်းသား၏အမိန်တော်တိုင်းတက်လုံးဖြောင့်၍ခြုံကူနေကြရပါသည်တပ်သားတိုင်းကလည်းလူရိပ်သူရိပ်လုံးဝမမြင်စေရမလှုပ်ရှားရဟုပြင်းထန်စွာမိန့်ထုတ်ဆင်ထားသည်အလဲတက်မှဦးစီစစ်ဦးစီမှုကနောင်မင်းသားထံမှတိုက်မိတ်တန်းထပ်ပေါ်လာတော့မှကြပြိုင်နဲ့ထိုးခုတ်ကြရင်ဖြစ်သည်မင်းသားတို့တက်လုံးရုပ်ဖြောက်ကတိုက်ခိုက်ရေးအစီအစဉ်ပြုပြီးစီး၍ညမကြမီတွင်တောင်တဝဲဘူမောင်တုတ်ဤတက်ဦးမှဥယင်ကိုညာဘက်မှထား၍မြောက်ဘက်သို့ဦးတီကကြော်ဖြတ်သည်ညမကြမီပုံနဝင်ငကလားသည်တက်လယ်မှဦးစီး၍ကနောင်မင်းသားပုံကိုရနေရရှိသူရောက်ရှိလာသည်ထိုအခါကနောင်မင်းသားကမိမိတက်များစတင်တိုက်ခိုက်ရန်တင့်တော်ပြီဖြစ်ကြောင်းဆုံးဖြတ်ပြီးတဆက်တဲ့တိုက်မိန်ကိုအောင်မြင်ခံရသောလေတံဖြင့်ဖဲ့အော်အမိန်ပေးလိုက်လေသည်တိုက်ပွဲစတင်ပါတော့သည်တောအုပ်အတွင်းမှကနောင်မင်းသားဦးစီးသောတပ်များသည်ဟောကနေထွက်လိုက်ကြသည်နေရောင်အောက်တွင်ဖွေးဖွေးပြောင်သောဓားသွားများကိုလက်ခနဲပြက်ခနဲနေအောင်ခုတ်လိုက်ကြသည်ထစ်လိုက်ကြသည်ထိုးလိုက်ကြသည်ရန်သူတို့လည်းအငိုင်းမိသည်မှမှန်တော်လဲတန်ခနဲရက်၍ဝေါ်ခနဲတုံပြန်တိုက်ခိုက်ကြသည်သို့သောအလံကြားပေါ်ထွက်လာသောမင်းသား၏တက်တံကိုကြံ့ကြံ့မခံနိုင်ကြကြီးထိုးကြခုတ်ကြရင်အရှိတ်တောပြတ်အတွင်းသို့ဆုတ်ကြသည်ဝင်ကြသည်ပုံနဝင်မောင်ကလာတို့လည်းဆုတ်ခံခံကြရင်တောအတွင်းသို့ဝင်ကြရသည်ကြာကြာရင်မဆိုင်ကြရပဲအရှုံးနှင့်ပိုင်းသွားသောနေပြည်တော်မှတက်များနောက်သို့ကနောင်မင်းသား၏တက်များမလိုက်ပါစေရန်တားမြစ်သည်ဆူယုံ၍အောင်မြင်စွာဆုတ်ခွာစေသည်လာလန်အတိုင်းချောင်းမကြီးကိုဖျက်ကူးကြသည်နောက်ပါတက်များတွင်ငရန်ဝေးကိုကဲသောတက်သည်တောင်ဘက်ကမ်းပါမှနေရာယူထားတော်လဲရန်သူတို့သည်
မင်းသားတက်များကိုဗစ်တိုင်အောင်မပေါ်လာကြသဖြင့်ငရံဝေးလဲအဆောက်အအုံတို့နှင့်ကူလာသည်တဝဲဘူမောင်တုတ်မောင်ကလားတို့သည်မောင်ရွှေကျူးနှင့်တိုင်ပင်ကြသည်ညီတော်နောင်တော်နှစ်ပါးတို့၏တက်နောက်သို့လိုက်ကြရေးအတွက်ဆွေးနွေးကြသည်သူတို့စုံလန်းတိုင်းလိုက်ကြလျင်ရလျင်ယခုကဲ့သို့အလစ်တွင်ခြုံခိုး၍တိုက်ခိုက်ကြမည်ကိုဆိုရင်ရသည်ဒီခါအငိုက်တိုက်ခံရမည်ဆိုပါကတက်ပြက်ယုံသားရှိတော်သဖြင့်ချောင်းမကြီးကိုဖြက်ကူးရေးကိုအကြံထုတ်ကြသည်ချောင်းညာကနေ၍လှဲ့ကူးကြဖြက်ကြရန်အတည်ပြုကြသည်တပ်သားများကိုပြန်လဲစီယုံ၍ချောင်းမကြီးအထက်ဘက်သို့တက်ကြသည်ထို့မှဖြက်ကူးကြလေသည်ကနောင်မင်းသားသည်ချောင်းမကြီးမြောက်ဘက်သို့တပ်သားများအလုံးရောက်ရှိသောအခါမိမိတို့ရှေ့မှချီတက်သွားနေမည်ဖြစ်သောနောင်တော်မင်းတော်မင်းသားတို့တက်သို့အမိလိုက်ကြရန်အမိန်ပေးလိုက်သည်ချီတက်ရေးလမ်းပြောင်းမှုနေပြည်တော်တများတောက်လျှောက်မလိုက်နာနိုင်စေရန်အတွက်မရွှေမောင်ကြီးအားကင်းပုံးများဖြင့်စောင့်ကြိုတိုက်ခိုက်ရန်စီစဉ်ခဲ့သည်တတိုင်းတွင်တချိန်ကြနားရန်တချိန်ကင်းကင်းဝဲပုံအောင်ဖြင့်တပဟုတ်တ်ပို၍မပုံအောင်စေရန်အမိန်ပေး၍တက်ချက်၂ရက်ဦးစီးသည့်အဖွဲ့နှင့်ထားခဲ့သည်တိုက်လူ20ကျော်ပုံအောင်ပြစ်ခတ်တိုက်ခိုက်နေပါကတက်မာကြီးအခိုက်တန့်အဖြစ်ဓာစီနိုင်မည်ကိုသိရှိသူကနောင်မင်းသားသည်ထိုကဲ့သို့ရဲဝံစွာစီစဉ်ခဲ့သည်ဒုမတာကြံရှိသူအလုံးလိုရခီးတို့မပင်မပန်းပဲခြစ်တက်နိုင်ပေမည်စစ်တဘောတဘာဝကိုပိုင်းနိုင်ကျွမ်းကျင်သူပြီးပြီးမွေတငါရွာတိုက်ပွဲတွင်အလစ်ဝင်ရောက်၍တိုက်ခိုက်ရသဖြင့်အနိုင်ရရှိတော်လဲဆက်လက်၍ဖိတိုက်ရန်အမိန်မပေးခဲ့ကြီးထို့သောအမိန်မပေးခြင်းမှာနေမြေဒေသအခြေအနေအရအားများသောရန်သူကတောနှံတုံ့ပြန်တိုက်ခိုက်ခဲ့သောအားနည်းသောကနောင်မင်းသား၏တပ်များပင်အနိုင်ဘဝမှာအရှုံးနှင့်အလွယ်တကူရင်ဆိုင်နိုင်ကြောင်းကျင့်တည်တွက်ချက်ရရှိသည်တို့ဖြစ်၍သာမိမိတက်များစိတ်တက်ကြွယုံရရှိသောအနိုင်တိုက်ပွဲကိုအဆုံးမသက်စီပဲနိုင်ပါလျက်အောင်မြင်စွာဆုတ်ခွာခဲ့ခြင်းဖြစ်သည်နားဆင်ပေးကြတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်နောက်ထပ်ပိုင်းဒီမှာကနောင်မင်းသားရဲ့တိုက်ပွဲတွေအကြောင်းကိုဆက်လက်တင်ပြပေးမှာဖြစ်လို့ဆက်လက်ဆောင်မြော်အားပေးကြပါမယ်မင်္ဂလာရှိသောနေ့လေးဖြစ်ပါစေခင်ဗျာ